Mingalaba, welcome back to episode 2 of the psychology of trading. ဒီနေ့မှာတော့ mental strength လို့ခေါ်တဲ့ဒီစိတ်ခွန်အားအကြောင်းလေးကျွန်တော်နည်းနည်းဆွေးနွေးချင်တာကျွန်တော်နဲ့အတူ trading လုပ်တဲ့သူတွေသူတို့ရဲ့ trading progress ကိုကြည့်ပေးပါဆိုလို့ရှိရင်ကျွန်တော်ကြည့်လို့ရှိရင်ပထမဆုံးကြည့်တာသူတို့ရဲ့ trading journal ကိုကြည့်တယ်ဘယ်အချိန်မှာ market ထဲကိုဝင်ထားသလဲဘယ်ဈေးနှုန်းမှာဝင်ထားသလဲTP level ဘယ်နားထားလဲ stop loss level ဘယ်နားထားလဲအရေးကြီးဆုံးကဘာကြောင့် market ထဲကိုဝင်ထားတာလဲဘယ် rules တွေကို follow လုပ်ထားသလဲဒါတွေကိုကြည့်တယ်အဲ့ဒါ trade တစ်ခုတည်းကိုကြည့်တာမဟုတ်ဘူး trade ပေါင်းများစွာကိုအဲ့ဒီအတိုင်း consistency ရှိရှိပုံမှန်လိုက်နာသလားမလိုက်နာဘူးလားဆိုတာကြည့်တယ်ပြောတာလွယ်ပေမဲ့တကယ်လိုက်နာဖို့ကမလွယ်ကူဘူးနော်သူက discipline ရှိမှရ discipline ဆိုတာမွေးလာတဲ့ကပါလဲဟာမျိုးမဟုတ်ဘူးလူတိုင်းလေ့ကျင့်ပြီးတော့ယူရတဲ့ဟာမျိုး discipline ရှိဖို့ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ခွန်အားကိုအမြဲတမ်းထက်မြက်နေအောင်လေ့ကျင့်ထားဖို့လိုတယ် The development of discipline begins with the mental preparation of each trading day သူကနေ့စဉ် discipline ရှိမှရမှာကျွန်တော်ဆိုပြီးခဲ့တဲ့နှစ်ကအမျက်ငွေထွက်တယ်ပြီးခဲ့တဲ့နှစ်ကအမျက်ငွေထွက်တာတစ်သက်လုံးထွက်သွားတာမဟုတ်ဘူးနော်ဒီနှစ်မှာလဲဒီရလက်အတိုင်းရဖို့ဆိုလို့ရှိရင်ပြီးခဲ့တဲ့နှစ်ကလှုပ်ဆောင်ချက်တွေကိုပြန်ပြီးလှုပ်ဆောင်အောင်ဒီနှစ်မှာဒီရလက်အတိုင်းရအောင်လစဉ်ကနေပြီးတော့အပတ်စဉ်ကနေပြီးတော့နေ့စဉ်ကိုယ့်ရဲ့ trading rules တွေကိုယ့်ရဲ့ risk management system တွေဒါတွေကိုတင်းတင်းကြပ်ကြပ် follow လုပ်ရတာ discipline ကိုနေ့တိုင်း build up လုပ်ရတဲ့ဟာမျိုးလက်ဝှေ့ထိုးသလိုပေါ့ကိုကလက်ဝှေ့ champion ဖြစ်သွားပြီဆိုတစ်သက်လုံး champion ဖြစ်သွားတာမဟုတ်ဘူးဟုတ်တယ်မလားနောက်တစ်ပွဲထိုးဖို့အတွက်နောက်ထပ် training program တစ်ခုကိုထပ်ပြီးတော့ဝင်ရအောင်ပဲထပ်ပြီးလေ့ကျင့်ရမယ်ရွှေကပတ်ရပြီး training မလုပ်တော့ဘူးဆိုလို့ချင်းနောက်တစ်ပွဲထိုးရင်ကို champion မဟုတ်တော့ဘူးလေဟုတ်တယ်မလား trading နဲ့အတူတူပဲဒီလမှာအမြတ်ထွက်တယ်နောက်လလည်းအဲ့ဒီအတိုင်းထပ်ပြီးတော့ follow လုပ်ရတာဒီနှစ်မှာအမြတ်ငွေရတယ်ဆိုလို့ချင်းနောက်နှစ်မှာလည်းအမြတ်ငွေရအောင်လို့ကိုယ့်ရဲ့ဒီ trading system တွေ rules တွေကိုအမြဲတမ်းနေ့စဉ်နဲ့အမျှ follow လုပ်နေရတဲ့ဟာမျိုးအဲ့တော့ you need to prepare your mind every day ကိုယ့်ရဲ့စိတ်ကိုကိုယ်နေ့စဉ်နဲ့အမျှအမြဲတမ်းပြင်ဆင်ထားရတယ်မနက်မိုးလင်းလာပြီးtrading လုပ်ဖို့ computer ရှေ့ထိုင်ပြီးဘာလုပ်လဲလူတော်တော်များများ fundamentals တွေကြည့်မယ် technical indicators တွေကြည့်မယ် market indicator တွေcharts တွေဖွင့်မယ် news လို့ခေါ်တဲ့သတင်းတွေဖတ်မယ်ပြီးလို့ရှိရင်အကြံပေးကပြောတဲ့ report တွေကြည့်မယ်ဒီငွေအကြံပေးရွှေအကြံပေးစသဖြင့်ရှိတဲ့သူတွေပေးတဲ့အကြံတွေကို तू analyze လုပ်တယ်တကယ်တော့ဒါတွေကရေရှည်မှာ profitable trader တယောက်ဖြစ်ဖို့ဦးတည်နေတာမဟုတ်ဘူး psychological point of view အရကြည့်ရင်ဒီခုနကကျွန်တော်အပေါ်မှာပြောရတဲ့ဟာတွေအကုန်လုံးကဒီဟာတွေပြုလုပ်ခြင်းအပြင် it gives you a feeling of control နော် market ဒီကိုယ့်ရဲ့ထိန်းချုပ်မှုအောက်မှာရှိတယ်လို့အထင်မှားကိုဖြစ်ပေါ်စေတာဒါ psychological point of view ကပြောတာတနည်းအားဖြင့်ပြောရရင်ကိုယ့်ရဲ့ self confidence ကို तू boost လုပ်ပေးတာဒီသတင်းတွေဖတ်တယ် report တွေကြည့်တယ်ဆိုတာ trading decision တွေချတဲ့အခါမှာ positive emotion ရော negative emotion ရောမကောင်းဘူးဆိုပြီးကျွန်တော်တို့အရှိ episode မှာပြောပြီးသား positive emotion ဆိုတာဘယ်လိုမျိုးလဲဆိုတော့ဥပမာ trade decision လုပ်ခါနီးမှာ over confident ဖြစ်နေတာကိုဒီ trade ကိုလုံးဝဒီဟာဒီ profitable ဖြစ်မယ်လို့လုံးဝယုံကြည်မှုလွန်ကဲနေတာမျိုးတွေနောက်trade decision တစ်ခုချဖို့အချိန်မှာ negative emotion အနေနဲ့ပြောမယ်ဆိုလို့ရှိရင် fear လို့ခေါ်တဲ့ကြောက်ရွံ့မှုဖြစ်ပေါ်နေတယ်ဒီလိုမျိုးpositive emotion တွေ negative emotion တွေလွန်ကဲနေတဲ့အချိန်ဆိုလို့ရှိရင်ဒါ trade ကိုမဝင်တာအကောင်းဆုံးဖြစ်မယ်နောက်ထပ် topic တစ်ခုအနေနဲ့ဆိုလို့ရှိရင်ဒါ searching for the holy grail ဆိုတာဒီ perfect trading system ကိုလိုက်ရှာတာဘယ် market condition မှာဖြစ်ဖြစ်เนาะဈေးအတက်အကျကိုကွက်တိခန့်မှန်းနိုင်တဲ့ system ဒီကမ္ဘာပေါ်မှာမရှိဘူးတချို့ system တွေဒီတချို့ market condition တွေမှာကောင်းတယ်ဒါပေမဲ့တခြားသော trading system တွေဒီတခြား different market condition တွေမှာသူတို့ဒီအလုပ်လုပ်ကြတယ်market condition တိုင်းမှာအလုပ်လုပ်တဲ့ trading system ဆိုတာမရှိဘူးမိုးရာသီဆောင်းရာသီနွေရာသီစသည်ဖြင့်ကျွန်တော်တို့မှာရာသီရှိသလိုပဲ trading မှာလည်းသူ့ရဲ့ market season ဆိုတာရှိတယ်တချို့ market season တွေမှာတချို့ system တွေကောင်းတယ်တခြား market season တွေမှာတခြား system တွေကောင်းတယ်အဲ့ဒီအတွက်ကြောင့် technical indicators တွေဒီ market movement ကိုဖြစ်ပေါ်စေတာမဟုတ်ဘူးဆိုတာသိဖို့လိုတယ် market movement ကသာ technical indicators တွေကိုဖြစ်ပေါ်နေစေတာပြန်ပြောမယ်နော် technical indicators တွေဖြစ်တဲ့ဒီ moving average တွေ stochastic oscillators တွေဒီအဲ့ဒီကနေပြီးတော့ဈေးအတက်အကျကိုဖြစ်ပေါ်နေစေတာမဟုတ်ဘူးဈေးအတက်အကျကနေပြီးတော့အခုန technical indicators တွေကိုဖြစ်ပေါ်နေစေတာ
အဲ့ဒီအတွက်ကြောင့်အနာဂတ်ကို indicators တွေကခံမှန်းနိုင်စွမ်းမရှိဘူး။ဘာကြောင့်လဲဆိုတော့ market ထဲမှာဈေးအတက်အကျအပြောင်းအလဲသည် demand and supply လို့ခေါ်တဲ့ဝယ်လိုအားရောင်းလိုအားပေါ်မှာမူတည်ပြီးတော့ဖြစ်ပေါ်နေကြတာ။အဲ့ဆိုလို့ရှိရင်မေးစရာရှိတယ်။အဲ့ဆိုလို့ရှိရင်ဘာဖြစ်လို့ဒီ technical indicators တွေသုံးတာလဲနော် technical indicators are not used for certainty they are used for probability purposes နော် certainty အတွက်သုံးတာမဟုတ်ဘူး probability အတွက်သုံးတာအဲ့ဒီအတွက်ကြောင့်တချို့သူတွေဆိုလို့ရှိရင်သင်တန်းတစ်ခုတက်တယ်ဒီသင်တန်းသင်ပေးလိုက်တဲ့ strategy ကို trading လုပ်တယ်ဟာရှုံးတယ်နောက်ထပ်သင်တန်းတစ်ခုသွားတက်တယ်နောက်ထပ်စာအုပ်ထုတ်သွားဝယ်ဖတ်တယ်နောက်ထပ် strategy တစ်ခုသုံးတယ်စသဖြင့်ဒီမှာပတ်ချလဲနဲ့အဲ့ဒါ searching for the holy grail ဆိုတာကိုပြောတာတကယ်တော့ perfect trading system เนาะဒီ market condition တိုင်းမှာအလုပ်လုပ်တဲ့ perfect trading system ဆိုတာမရှိဘူးအဲ့ဒီအတွက်ကြောင့် trading system ဒီ risk management နဲ့အမြဲတမ်းအတူတူတွဲပြီးတော့သုံးရတာ risk ကိုကောင်းကောင်း manage မလုပ်နိုင်ဘူးဆိုလို့ရှိရင်ကမ္ဘာအကောင်းဆုံး trading systems တွေသုံးလဲရေရှည်မှာအမြတ်ရနိုင်မှာမဟုတ်ဘူးနောက်တစ် topic တစ်ခုက market analysis versus self analysis ဒီ trading လုပ်ငန်းအကြောင်းကိုလေ့လာနေတဲ့သူတွေဆိုသိပါပါtechnical analysis တို့ fundamental analysis တို့နောက်ဆုံးအခုပေါ်လာ sentimental analysis တို့ဒီလိုမျိုးတွေရှိတယ်နောက်တစ်ခုကဘာလဲဆိုတော့ self analysis လုပ်ဖို့ကလည်းအခုနကဒီ market analysis လုပ်တာထက်ပိုပြီးတော့အရေးကြီးတယ် self analysis ဆိုတာကို trading လုပ်တဲ့အခါမှာဖြစ်ပေါ်လာတဲ့ကိုယ့်ရဲ့ thoughts အတွေးတွေကိုယ့်ရဲ့ feelings စိတ်ခံစားမှုတွေဒါတွေကို analyze လုပ်တာကိုပြောတာtrade တစ်ခုဝင်ဖို့အရန် confidence ဖြစ်နေတာမျိုးတို့ over confident ဖြစ်နေတာပေါ့ဒီလိုမျိုးတွေနောက်ပြီးတော့ရှေ့မှာဟလာလွန်ခဲ့တဲ့ trade ၄ခု၅ခုလောက်ကကိုယ့်ရဲ့ stop loss ကိုထိခဲ့တယ်ရှုံးခဲ့တယ်ဆိုလို့ရှိရင်ဒီနေ့မှာ trade ဝင်ရမှာ fear လို့ခေါ်တဲ့ကြောက်ရွံ့စိတ်တွေဖြစ်ပေါ်နေတာတို့ဒီလိုမျိုးnegative emotion တွေ positive emotion တွေဖြစ်နေတယ်ဆိုလို့ရှိရင် trade decision ချတဲ့နေရာမှာအမှားတွေပါတယ်ဒါတွေအခုပြောရတာလွယ်ကူတရားထင်ပေမဲ့เนาะဒီ link key ကိုဖြတ်သန်းမှုတဲ့သူဆိုလို့ရှိရင်အခုကျွန်တော်ပြောတာကောင်းကောင်းနားလည်ပါလိမ့်မယ်ဒါကြောင့် self analysis ကလည်းအရေးကြီးတယ်လို့ဒီ trading psychology မှာပြောကြတယ်နောက်တစ်ခုက online မှာမြင်မှုလားမသိဘူးเนาะguaranteed return ပေါ့ဟလား100% ROI เนาะပတ်စံ100ရင်း100မြတ်မယ်1000ရင်း1000မြတ်မယ်ဒီလိုမျိုးတွေတချို့ရှိတယ်လေဒီနေ့ trading လုပ်တာဒီနေ့ရတဲ့အမြတ်ငွေဟလာဗမာငွေနဲ့ဆိုဘလောက်ရှိတယ်ဒီလိုမျိုးပြောတဲ့သူတွေလည်းရှိတာပေါ့နော်trading မှာ profit ရတယ်ဆိုတာ4ရက်5ရက်10ရက်လောက်တစ်ပတ်နှစ်ပတ်လောက်နဲ့မလုံလောက်ဘူး over many trades เนาะ trade ပေါင်းအခု9အနည်းဆုံးအခု90ကနေ100ကြားမှာကိုဒီ consistent profit ရနေရ consistent profit လို့ပြောတဲ့နေရာမှာ trade တိုင်းမြတ်နေရမဟုတ်ဘူးเนาะတချို့ trade တွေ losing trades တွေရှိတယ်တချို့ trades တွေ winning trades တွေရှိတယ်ဒါပေမဲ့ over many trades မှာကိုဒီ profitable ဖြစ်နေတယ်ဆိုလို့ရှိရင်ဒါဒီကိုယ့်ရဲ့ trading system နဲ့ကိုယူတဲ့ကိုယ့်ရဲ့ money management system နှစ်ခုဒီဟန်ချက်ညီနေလို့ဒီလိုမျိုးပြောလို့ရတယ်စာအုပ်တုပ်ထဲမှာဖတ်ဖူးတာပေါ့နော်တယောက်ပြောတာကြားဖူးတာ even a monkey can make money in the financial markets the goal is to make it consistently တဲ့နော် financial market ထဲမှာမြောက်တစ်ကောင်တောင်မှပတ်စံရအောင်လုပ်လို့ရတယ်ဒါပေမဲ့အရေးကြီးဆုံးက goal ကဘာလဲဆိုလို့ရှိရင် consistent ပုံမှန်ရေရှည်မှာအမြတ်ငွေရအောင်လုပ်ဖို့ကတော့ခက်တယ်တော့ဘာပြောချင်တာလဲဆိုတော့ market ထဲမှာဈေးကတက်တာနဲ့ကြာ2မျိုးပဲရှိတယ်လေအဲ့တော့ကိုကဝယ်လိုက်လို့ဈေးတက်သွားရင်မြတ်မှာပေါ့ဟုတ်လားကိုရောင်းလိုက်လို့ဈေးကျသွားရင်လည်းမြတ်မှာပေါ့ဒီလိုမျိုးကမြောက်တောင်လုပ်လို့ရတယ်ပေါ့ဒါပေမဲ့ to make it consistently ဒီတစ်လပြီးနောက်တစ်လနောက်တစ်လပြီးနောက်တစ်လဒီတစ်နှစ်ပြီးနောက်တစ်နှစ်နောက်တစ်နှစ်ပြီးနောက်တစ်နှစ် over many trades မှာရေရှည်မှာ consistent profit ရဖို့ကတော့ဒီထက်ပိုပြီးတော့အားစိုက်ဖို့လိုတယ်အဲ့ဒီအတွက်ကြောင့်ဒီလုပ်ငန်းကိုစပြီးလေ့လာတော့မယ်ဆိုလို့ရှိရင် market analysis တက် self analysis ကပိုပြီးတော့အရေးကြီးတယ်ဘာဖြစ်လို့လဲဆိုလို့ရှိရင် profitable systems တွေကအများကြီးပဲဒါပေမဲ့ profitable traders တွေကတော့နည်းတယ်ဘာပြောချင်တာလဲ profitable systems ကရေရှည်မှာ profit ရနိုင်တဲ့ trading strategy တွေရှိတယ်အဲ့ဒါတွေအများကြီးပဲစာအုပ်တွေထဲမှာလည်းရှိတယ်ကမ္ဘာအကောင်းဆုံးကျွန်တော်ကြိုက်တဲ့စာအုပ်ဆိုလို့ရှိရင် turtle trading လို့ခေါ်တဲ့စာအုပ်ဆိုလို့ရှိရင်အဲ့စာအုပ်ထဲမှာ Richard Dennis ကိုယ်တိုင်အသုံးပြုတဲ့ trading system chapter 5မှာလား6မှာလားမသိဘူးထည့်ပေးထားတယ်ဒါပေမဲ့ဒီ strategy ကိုရေရှည်မှာ risk management tactics တွေနဲ့တူတူတွဲပြီးတော့အသုံးချနိုင်ပြီး profitable ဖြစ်တဲ့ trader နည်းတယ်အဲ့တော့ဒီနေ့ဗီဒီယိုကိုအနှစ်ချုပ်ပြောရမယ်ဆိုလို့ရှိရင် trading မှာ discipline ရှိဖို့လိုတယ်
discipline ဆိုတာဘာလဲဆိုလို့ရှိရင်ကိုယ့် trading လောက်ခံနေမှာဖြစ်ပေါ်လာတဲ့ကိုယ့်ရဲ့ emotion ကပေါ်ဆောင်တဲ့အလုပ်ကိုလုပ်ခြင်းမဟုတ်ဘဲနဲ့ကိုယ့်ရဲ့ trading system က rules အရာတိဆောက်ထားတဲ့ strategy အရာတိဆောက်ထားတဲ့စီမင်းစည်းကမ်းတွေကိုတသွေမတိမ်လိုက်နာခြင်းကို discipline လို့ခေါ်တယ်နောက်တစ်ခုက consistency ရှိဖို့လိုတယ်ဒီနေ့မှာtrading လုပ်တဲ့နေရာမှာတရက်ကို3နာရီကနေ9နာရီအချိန်ပေးမယ်ဆိုလို့ရှိရင်နေ့တိုင်းတရက်ကို3နာရီကနေ9နာရီတကယ်ကိုအချိန်ပေးရတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင် every market condition တိုင်းမှာအလုပ်လုပ်တဲ့ trading system ဆိုတာမရှိဘူးအဲ့ဒီအတွက်ကြောင့် perfect trading system ကိုလိုက်ရှာခြင်းဟာဒါကိုယ့်အတွက်အချိန်ကုန်တာပဲအဖက်တယ်နောက်တစ်ခုကဆိုလို့ရှိရင် technical indicators တွေက market movement ကိုဖြစ်ပေါ်နေစေတာမဟုတ်ဘူး market movement ဒီ price action အတက်အကျသာဒီ indicators တွေကိုပြန်ပြီးတော့ဖော်ဆောင်နေတာဖြစ်တယ်ဒီ technical indicators တွေကိုအသုံးပြုခြင်းဟာ is not used for certainty it is used for probability purposes probability purpose နဲ့အတွက်သုံးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ risk management နဲ့တွဲပြီးတော့သုံးဖို့အမြဲတမ်းလိုတယ်